မြန်မာလေးစင်တင်ဟာမကာအိုတင်တဲ့ရှင်ပြိုင်ကစားတဲ့ဒုတိယကျောက်ပွဲစဉ်မှာအောင်တူကိုတိုက်စစ်နေရနဲ့ပွဲထွက်လာခဲ့ပါတယ်။ပွဲကစားချိန်36မိနစ်မှာကျော်မင်းဦးရဲ့ပေပွန်မှုကနေမကာအိုကစားမှာနောက်ကနေဟန်တာခဲ့တာကြောင့်ဟန်ချက်ပြက်ပြီးလွဲချော့သွားခဲ့ပါတယ်။ပွဲကစားချိန်38မိနစ်မှာလွင်မူအောင်ရဲ့ပေပွန်မှုကနေအောင်တူရဲ့ကန့်ချက်ဝင်းနိုင်ချုံနဲ့ထိပ်ပြီးပြက်သွားခဲ့ပါတယ်။အဆိုပါအလုံးမှာအောင်တူကဝင်းနိုင်ချုံကိုခင်းပေးရင်ဂိုရဖို့တိချတလောက်ရှိပေမဲ့ကိုတိုင်းပဲဆုံးသက်ခဲ့တာကြောင့်လွဲချော့သွားခဲ့ပါတယ်။ဝဲကစားချင်း50မိနစ်မှလည်းအောင်တူရဲ့ပေပိုးမှုကနေလွင်မှုအောင်ရဲ့အပိုင်ကန်ချက်လွဲချော့သွားခဲ့ပါတယ်။ဝဲကစားချင်း66မိနစ်မှအောင်တူနဲ့ဆော်လမန်ရဲ့ဘေးယူကနေအောင်တူရဲ့ကန်ချက်ပြန်ဖက်နောက်ခံလူနဲ့ထိပ်ပြီးဂိုရမာဖန်ယူနိုင်ခဲ့ပါတယ်။ဝဲကစားချင်း88မိနစ်မှအောင်တူကိုပြန်ဖက်နောက်ခံလူကရည်ရွယ်ချက်ရှိရှိဟန်တာခဲ့ပေမဲ့ကွင်းလန်တိုင်းကပြည်နံပေါ်ဖြစ်ပင်တမခက်ချင်းမရှိတော့လဲတွေ့ရပါလေ မကာအိုတင်းနေဒုတိယကျော့ပွဲစဉ်မှာအောင်တူရဲ့ကစားဟန်တချို့ကိုဖော်ပြပေးခြင်းဖြစ်ပါလေကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်